မင်္ဂလာပါခင်ဗျာ2024ခုနှစ်နိုဝင်ဘာလကိုရက်နေ့အတွက်မိုးလေဝသနဲ့ဇလပိတာသတင်းများကိုနေပြီးတော့မိုးလေဝသနဲ့ဇလပိတာညွှန်ကြားမှုဦးစီးဌာနမှထုတ်ပြန်ကြေညာပါမယ်ခင်ဗျာလွန်ခဲ့တဲ့24ရက်တွင်ကဖြစ်ပေါ်ခဲ့တဲ့ညအပူချိန်အခြေအနေများမှာချင်းပြည်နယ်မှာနိုဝင်ဘာလရဲ့ပုံမှန်ပူချိန်အောက်3ဒီဂရီဆယ်စီယံနဲ့စကိုင်းတိုင်းဒေသပိုင်းနဲ့ကချင်ပြည်နယ်တို့မှာနိုဝင်ဘာလရ
ပုံမှန်ဘူးချိန်တို့ထက်နှစ်ဒီဂရီဆယ်စီယပိုခဲ့ကကျန်တိုင်းဒေသကြီးနယ်ပြည်နယ်တို့မှာနိုဝင်ဘာလရဲ့ပုံမှန်ဘူးချိန်ခန့်သာရှိခဲ့ပါတယ်မြို့လိုက်ထူကြတဲ့ညဘူးချိန်အခြေအနေများမှာဟာခါမြို့မှာ၃ဒီဂရီဆယ်စီယတိတိမြို့မှာ၈ဒီဂရီဆယ်စီယနဲ့လွိုင်လင်းမြို့နယ်မိုင်ယံမြို့တို့မှာ၁၀ဒီဂရီဆယ်စီယစီတို့ဖြစ်ကြပါတယ်မတ်သားဝေယမိုးအေးကြီးများမှာမြေမြို့မှာ၂၃မှ၂၃
Lama, Shangong Butang Munema, Tonya the Dama, Nilamane, Kokojumuma, Tonya the Dama, Tikulamaru, Taintua, Yashikevare, Tigrinile, Tanaigue, Chain, Muliwata Juruma, Pan Yashide, Boya, Pingala Pileum Yabine, Sile Banuma, Tayanenge, Pitonebi, Kabli Vilevine, Jamingla Pileuma, Tayatin Tema, Tayu Daniware, Yamaninga Bumaro, Yamaninga. အောက်ပိုင်းဒေသတွေမှာတရက်တင်တင်မှာတည်ထူတန်နေပြီကျန်ဒေသတွေမှာတရက်တင်တင်ဖြစ်တော်နေတာကိုတွေ့ရပါတယ်ဒီကနေ့မြေပြင်မိုးလေဝသချင်းနေပြပုံရညမနိုင်ငံအလဲပိုင်းဒေသတွေမှာဒေဖီအားရုံနေနေတာကိုတွေ့ရပါတယ်အခုဆက်လက်ပြီးမင်္ဂလာပင်လယ်ချင်းနေမြောက်ကိုတင်ပြပါမယ်မင်္ဂလာပင်လယ်ချင်းနေရောမင်္ဂလာပင်လယ်မြောက်ပိုင်းနဲ့အရှေ့အလဲပိုင်းတို့မှာတရက်နှင်းငယ်ဖြစ်တော်နေပြီ ကပလီပလေပြင်းနဲ့ကျမ်းမင်္ဂလာပင်လယ်အုံမှာတရက်တင်တင်မှာတင်ယူတန်နေပါတယ်မြန်မာပင်လယ်ပြင်မှာလှိုင်းနှင်းငယ်မှာလှိုင်းတင်တင်ရှိပါမယ်လှိုင်းပြင်မှာမြန်မာကောင်းရံတချောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာသုံးပင်မှာငါးပင်ခန့်ရှိနိုင်ပါတယ်မနက်ပြန်နဲ့တည်းထိခမ်းမန်းကျက်များအနီးနဲရတော့တနင်္သာရီတန်းဒီသာကြီးမှာနေရာနှံပြနဲ့အေရဝတန်ဒီသာကြီးရန်ကုန်တန်းဒီသာကြီးကယင်ပင်နဲ့မွန်
ကျွန်တော်တို့ရဲ့မန္တလေးတန်းဒေသကြီးနေပြီးတော့ပဲခူးတန်းဒေသကြီးနဲ့ကယားပြည်နယ်တို့မှာတရက်တင်တင်ဖြစ်တော့ကစကိုင်းတန်းဒေသကြီးအောက်ပိုင်းမကွေးတန်းဒေသကြီးနဲ့ရခိုင်ပြည်နယ်တို့မှာအမြအဖြစ်တရားပါမယ်အခုဆက်လက်ပြီးမနေ့ပြန်တို့တန်းဒေသကြီးနဲ့ပြည်နယ်များရဲ့မြို့ကြီးများလိုက်ဖြစ်ပေါ်နိုင်တဲ့မူလဝတ္ထုနဲ့စလာပြည်ရာခမ်းမန်းချက်များကိုတင်ပြပါမယ်ခင်ဗျာ
ในวิโยเนนิดวัยด้วยมันเป็นอะไรที่มูลิวดาชินีขมันจะมาแต่ยังเต็มเต็มเชิดออกมาไหมในช่วงปุ่ยมาในสันนิดีกรีเซซี่ยคุณสันนิดีกรีฟาเรนไฮน์เนี่ยมีช่วงปุ่ยมาต้องจัดตรงดีกรีเซซี่ยกู้จัดดีกรีฟาเรนไฮน์ชินัยมาเลยเชียงกงมีเนนิดวัยด้วยมันเป็นอะไรที่มูลิวดาชินีขมันจะมาเลยแต่ยังเต็มเต็มเชิดออกมาไหมในช่วงปุ่ยมานั่นจะตรงดีกรีเซซี่ยคุณนั่นจะตรงดีกรีฟาเรนไฮน์เนี่ย อันนี้ต้องปุ่ยมาต้องสั่งอาดีกรีเซซี่ยกู้สั่งอาดีกรีฟาเรนไฮน์ชินัยมาเลยมันจะเรียนอยู่ในนิดวัยด้วยมันเป็นอะไรที่มูลิวดาชินีขมันจะมาอันนี้เพียงแต่ว่าไหมอันนี้ต้องปุ่ยมาเลยนั่นจะตรงดีกรีเซซี่ยคุณนั่นจะตรงดีกรีฟาเรนไฮน์เนี่ยอันนี้ต้องปุ่ยมาต้องสั่งอาดีกรีเซซี่ยกู้สั่งอาดีกรีฟาเรนไฮน์ชินัยมาเลยน้องนี่ด้วยขมันจะอันนี้เนี่ยหรอเกี่ยมบินเนี่ยมุ่งบินเนี่ยตอนนี้นายเรียนได้จริงหรือไม่นี่อยากกู้จ
ကိုကိုကျွန်းမြို့မှာတုံညတတမာနှစ်လေးလမာနဲ့ကိုကိုကျွန်းမြို့မှာတရိမ်များဝဲဖြစ်ပါတယ်အခုဒီများကြတာတော့ဒီကနေ့မိုးလင်းတဲ့နာရီချိန်ထုတ်ပြန်တယ်မိုးလေးဝတ်သားနဲ့စလာပြီးတာတရိမ်များဝဲဖြစ်ပါတယ်ကိုစိတ်နှပြကျမ်းမာချမ်းသာကြပါစေခင်ဗျာ